ရခိုင်မြို့မှာရှိတဲ့စောက်တော့ဆိုင်တွေဆိုင်ထံရောင်းချခွင့်ပိတ်ထားတာဟာ၅လပြည့်တော့မဲ့အချိန်မှာစောက်တော့ဆိုင်လုပ်ငန်း၃ပုံ၃ပုံဟာပိတ်ပစ်ခဲ့ရနိုင်တယ်လို့မြန်မာနိုင်ငံစောက်တော့ဆိုင်လုပ်ငန်းရှင်များအသင်းကခန့်မှန်းထားပါတယ်။ဆက်လက်ပြီးပါဆယ်ရောင်းချခွင့်မဲ့ပိတ်ထားမယ်ဆိုရင်စောက်တော့ဆိုင်အများစုပြိုလဲသွားနိုင်တယ်လို့လုံလက်မဲ့ဝန်ထမ်းတွေများပြားလာနိုင်တာကြောင့်ကိုဗစ်စီးကန်းနဲ့အညီဆိုင်တွေပြန်ဖွင့်ပေးဖို့လုပ်ငန်းရှင်တွေကလိုရှိနေပါတယ်။မြန်မာနိုင်ငံစောက်တော့ဆိုင်လုပ်ငန်းရှင်များအသင်းဒုတိယဥက္ကဋ္ဌဦးခင်အောင်ထွန်းကတော့စောက်တော့ဆိုင်တွေဟာလုံးဝပိတ်သိမ်းရမယ့်အခြေအနေရောက်နေတာကြောင့်ပညာဆိုင်ရာတွေနဲ့ညှိနှိုင်းပြီးတရားမဝင်ဖွင့်လာကြတာတွေရှိတယ်လို့ဆိုပါတယ်။ဒီအခြေအနေဟာလုံခြုံမှုမရှိသလိုဆိုင်အနေငယ်ပဲဖွင့်လာကြောင့်လူပိုစုတည်တယ်လို့ဆိုပါတယ်။ဒါကြောင့်ဆိုင်တွေအလုံးကိုကိုဗစ်စီးကန်းနေနဲ့အညီဖွင့်ပေးလိုက်ပါကလူတွေဖြန့်မိသားဖြစ်မယ်လို့ဆိုပါတယ်။ဆိုရင်လည်းဆိုတော့ကျွန်တော်နားလေလက်ခံတယ်။ဒါနဲ့ကျွန်တော်တို့ဆိုရင်လည်းပိတ်ထားလို့မရတော့ဖွင့်ရမယ်။စနစ်တကျဘယ်လိုပြန်ဖွင့်မလဲ။တချို့ဖွင့်လို့မရတဲ့အခါကျတော့သဆိုင်ရတချို့အနာပိုင်းတွေတချို့နေရာတွေမှာရက်ွက်တွေမှာညှိပြီးဖွင့်နေတာတွေလည်းရှိတယ်။ဆိုဖွင့်နေရတဲ့လူကရမရတဲ့လူကမရဖြစ်နေတယ်။ဆိုကျွန်တော်ကတော့စနစ်တကျပေးဖွင့်လိုက်ပါ။ဟာလာဥမာပေါ့ဗျာစားတော့ဆိုင်တစ်ခုဒီစားတော့ဆိုင်ကဥမာထားတာ100ဆန်းတယ်တတ်မှတ်ပေးလိုက်။ဟာလာ social distance ရဒီစားတော့ဆိုင်50တဲ့ဟိုပုံမစားဘူး။သုံးဖို့လေဟာလာဥမာပေါ့ဗျာ35ရောက်တဲ့ပုံမစားဘူး။တတ်မှတ်ပေးလိုက်ကိုတန်းထွန်းကတော့ကြောက်ဒရာမြွနယ်မှာချစ်သည်ထမင်းနိုင်ဖွင့်ထားသူပါဆိုင်ထံရောက်ချခွင့်ပိတ်ထားတာကြောင့်ရောင်းအား85ရာခိုင်နှုန်းထိကျသွားပြီးဆိုင်ပိတ်ရလူနေပါဖြစ်သွားလို့ဝန်ထမ်းတွေပါရှော့ပစ်ခဲ့ရတယ်လို့ဆိုပါတယ်အဲတဘောက4သိန်းမို့လို့ရောင်းတဲ့နေရာမှာအခု9000 6000မို့လို့ရောင်းတဲ့ပုံမှာဝန်ထမ်းဘိုးလည်းမပေးနိုင်ဘူးဆိုင်လက်ကတော့ဘလို့မှပေးဖို့အစီအစဉ်မရှိမရတော့ဘူးပေါ့ဝန်ထမ်းဘိုးကမှမပေးနိုင်တဲ့အနေအထားဖြစ်တယ်ပါဆယ်စနစ်ဖြစ်နေတဲ့ကြောင့်အော်ဆိုင်ပိတ်လောက်နေသည့်အစင်းကြီးဖြစ်သွားပြီပေါ့။ဆက်ပြီးကျွန်တော်တို့နှစ်ပြည့်လို့ဆာရုံချုံရမှာကျွန်တော်ဆာရုံချုံမဲ့ပတ်စံအနေဟာမရှိတော့ဘူး။ဟိုဟိုအပြင်မှာလည်းချင်းငါးသုံးနေတဲ့အစင်ပေါ့။ဒီဝန်ထမ်းတွေဒီလုပ်ငန်းဆက်လက်ရပ်တည်ဖို့အတွက်ကိုကျွန်တော်တို့ကထိမ့်သိမ့်နေတဲ့အစင်ပါပဲ။ဟိုဘလို့မှမဖြစ်နိုင်တော့ဘူးပေါ့။နောက်အလိုဒီလိုနောက်တလားနှစ်လားမျိုးထပ်ဖြစ်လာဦးမယ်ဆိုရင်မှထိမ့်သိမ့်ဖို့တော့တော်တော်လေးကိုခက်ခဲနေပြီ။2021နှစ်စာမိုင်းကစပြီးမြန်မာနိုင်ငံမှာနေ့စဉ် COVID-19 ကူးစက်မှုဟာ900ခန့်နှုန်းအောက်ကျဆင်းလာပြီးကွာရန်တင်းစင်တာအချို့ကိုလျှော့ချဖို့ပြင်ဆင်နေပြီဖြစ်ပါတယ်။ဒါပေမဲ့ပန်းချန်တွေအကစားကွင်းတွေကိုတော့ပိတ်ထားစေပါ။ဆော့သော့ဆိုင်လုပ်ငန်းရှင်တွေဟာ shopping center တွေ၊ဈေးတွေ၊လူဝင်လေထွက်မရှိတဲ့ convenience store တွေဖွင့်ခဲ့ပေးပြီးဆော့သော့ဆိုင်တွေကိုဆိုင်ထံခွင့်ပိတ်ထားတာကြောင့်ရန်ကုန်တိုင်းအစိုးရရဲ့အမိန့်တွေဟာမျှတမှုမရှိကြောင်းချစ်ကံကောလက်ဖြစ်ဆိုင်ရဲ့ manager ဖြစ်သူကိုမင်းလွင်ကဝေဖန်ပါတယ်။အခုတော့ကျွန်တော်ကတော့နားမလည်ဘူးနော်။ရိုးရိုးရှင်းရှင်းပဲပြောတာဆိုတော့ကျွန်တော်အခုပလာဇာတို့ဘာတို့အကုန်လုံးဖွင့်နေဈေးတွေတို့တော့ကားတွေတို့ဖွင့်နေတယ်ဒီလက်ဖက်ဆိုင်တစ်ခုတည်းကိုကန့်လာတာဆိုတာကျွန်တော်နားမလည်ဘူးဘာလို့လဲဆိုတော့ဒီဈေးမှလည်းဆိုတော့ဒါကြိတ်ကြိတ်တို့ပဲကြိတ်ကြိတ်တို့ပဲကျွန်တော်တို့ဒီလက်ဖက်ဆိုင်ဆိုတာဗျာကျွန်တော်များလူဝင်တဲ့ခါရှိမယ်မဝင်တဲ့ခါရှိဈေးဆိုရင်တော့ဒါဘယ်လိုဘောအဝါလူဝင်နေတာလीအဲ့ဒါတွေအကုန်လုံးကိုဖွင့်ပေးထားပြီးတော့လက်ဖက်ဆိုင်တစ်ခုတည်းကန့်လာဆိုတော့ကျွန်တော်ဘာကြောင့်ကျွန်တော်နားမလည်ရန်ကုန်တိုင်းဆိုရဟာကိုဗစ်ပထမလိုင်းအပြီးမှာစားသောက်ဆိုင်တွေကိုအကာအရံတွေပြုလုပ်စေပြီးကိုဗစ်စီးကန်းနေတဲ့အညီပြန်လည်ဖွင့်လှစ်စေခဲ့ပါတယ်။ဒါပေမဲ့ကူးစက်မှုပြန်လည်မြင့်တက်လာတဲ့စက်တင်ဘာလကစပြီးစားသောက်ဆိုင်တွေဆိုင်ထံရောက်ချခွင့်ပိတ်ပင်ပြီးပါဆယ်စနစ်နဲ့သာရောင်းချစေခဲ့တာ9လနီးပါးရှိနေပြီဖြစ်ပါတယ်။စားသောက်ဆိုင်တွေကိုဆက်ပြီးဆိုင်ထံရောင်းချခွင့်တမ်းမြင့်နေမယ့်အစားတမတ်စီးကန်းနေတဲ့အညီပြန်ဖွင့်စေခြင်းနဲ့လို့ချင်းမင်္ဂလာစားသောက်ဆိုင်မန်နေဂျာကိုကောက်ခိုင်ဝင်းကပြောပါတယ်။ကျွန်တော်ကတော့ဒီလိုပဲသူဟိုဆက်တမစီကံကြတဲ့ညီပြန်ပြီးတော့ဖွင့်ပေးစေခြင်းနဲ့ပေါ့နော်ဟုတ်လို့ဆိုအဲ့ဒါမှလည်းဒီစောက်ဆိုင်လုပ်ငန်းရှင်တွေကပြန်ပြီးတော့ခေါ်ဆောင်ဖြစ်လို့ရမှာပေါ့နော်ဒီတိုင်းကြီးကြာကြာသူဖိတ်ထားတာကြာဝိုင်းတော့သူရဲ့ဘက်ကကျင်လဲဟိုသူဟိုအနုလက္ခဏာပဲပြဝိုင်းမှာကောင်းတော့လीနော်ဒီနိုင်ငံတော့အစိုးရအတိမလမ်းညွှန်ချက်နဲ့ညီကျမဝီကြီးတိုင်းလမ်းညွှန်ချက်နဲ့ညီစစ်ဆေးပါတရားမလားရင်တော့လူ100လောက်ဝင်ဆက်နဲ့ဆိုင်ဆိုရင်လူ50လောက်ပဲလက်ခံအဲ့လိုပြီးဖွင့်ပြီးတော့သူတမဆန်ညုံနဲ့ကြီးပြီးတော့ပြည့်ပွင့်တဲ့ဆိုတော့ကျွန်တော်ပို့ပြီးတော့ဖွင့်စေချင်ပါတယ်အဲမျိုးတွေမြန်မာနိုင်ငံစားသောက်ဆိုင်လုပ်ငန်းရှင်များအသင်းဟာလက်ရှိကြုံတွေ့နေရတဲ့ပြဿနာတွေကိုရခိုင်တိုင်းအစိုးရကိုတင်ပြထားပေမဲ့ဆုံးဖြတ်ချက်တစ်စုံတရာမပေးသေးဘူးလို့ဆိုပါတယ်ရင်တွဲပြီးသွားရမှာဆိုတဲ့အတွက်ကြောင့်ကျွန်တော်တို့ကတော့အကုန်လုံးတင်ပြတာတယ်ဒါပေမဲ့စဉ်းစားတဲ့အခါမှာလက်တွေ့ကြကြပါစဉ်းစားဖြည့်ရှင်းပေးဖို့လိုတာပေါ့နော်အာနားလည်မှုနဲ့ဖွင့်လို့ရတယ်လို့ဖွင့်တကယ်တမ်းအမိတ်ကြောက်တဲ့လူကမဖွင့်နိုင်လမ်းမတန်းလူတွေကမဖွင့်နိုင်နင့်နာတဲ့လူကနင့်နာနောက်တစ်ခါဖြေလျှော့မှုတွေလည်းလုပ်ပေးသင့်တယ်ဗျာလုပ်ငန်းတွေကျဆုံးသွားရင်ဆိုရင်ကိုယ်နိုင်ငံသားတွေကျဆုံးတာဟာကိုယ်နိုင်ငံသားတွေကျဆုံးသွားတယ်ဆိုတာက
ုနိုင်ငံစီးပွားရေးအကျဆုံးသွားတာပဲဒါတွေအနစ်နစ်လာလာတိဆောက်တဲ့ဟာတွေကိုအကျဆုံးနေအောင်ဒီထက်ထောက်ပံ့ကူညီဖြည့်ဆော့မှုတွေပေးဖို့ကျွန်တော်တောင်းပြောတယ်ပြောတာပါလေစာရင်းနဲ့လည်းတင်ပြတာပါလေတောင်းလည်းတောင်းဆိုတာပါလေဒါနဲ့လက်တွေ့မှာတော့ဖြစ်မလာသေးပါဘူးမြန်မာနိုင်ငံမှာဇန်နဝါရီ15ရက်နေ့အထိလူပေါင်း2သန်းကျော်ကိုတက်ခွဲစစ်ဆေးခဲ့ရာအတိပိလူနာ 13,200 ကျော်ရှိပြီးပင်လယ်တက်တာလာသူ 13,600 ကျော်ရှိကာတည်ဆုံးသူ 3,000 နီးပါးရှိနေပြီဖြစ်ပါတယ်ခင်ဗျာ